ဒီနေ့ပြပြပေးမှာတော့တီကောင်းစရာဓာတိဆောင်ဝန်းနဲ့ကျန်းမာရေးအကြောင်းပဲဖြစ်ပါတယ်။ပုံမှာပြထားတဲ့အတိုင်းအမျိုးသမီးငယ်လေးတွေကသူတို့ရဲ့ပထမဆုံးရာသီလာတဲ့အချိန်မှာသူတို့မှာယောဂဖြစ်တာလား။ဘာများဖြစ်နေပြီလဲဆိုပြီးတော့ထင်အောင်ထင်မှားတွေဖြစ်တတ်ကြပါတယ်။အဲ့တော့အရွယ်ရောက်တဲ့မိန်းကလေးတွေမှာလစဉ်သွေးဆင်းတာကဘာဖြစ်တာလဲ။ပုံထဲကအမျိုးသမီးကြီးကတော့အဲ့လိုသွေးဆင်းတာကိုပျိုးပေါ်ဝင်တဲ့ရာသီလာတွေလို့ခေါ်တယ်။မိန်းကလေးတွေပျိုးပေါ်ဝင်တာကတစ်ချိန်မှာကိုယ်ဝန်ဆောင်မှုကလေးမွေးဖို့စတင်ပြင်ဆင်တာလို့ရှင်းပြထားတယ်။အဲ့ဒါထက်ပိုပြီးတော့အမျိုးသမီးလေးတွေပိုနားလည်အောင်ရာသီလာတာနဲ့ပတ်သက်ပြီးတော့ဘယ်လိုရှင်းပြကြမလဲ။ရာသီပေါ်တဲ့ဖြစ်စဉ်မဖြစ်ခင်နှစ်လောက်အလိုတည်းကသမီးတို့ခန္ဓာကိုယ်မှာပျိုးပေါ်ဝင်တဲ့ပြောင်းလဲမှုတွေဖြစ်လာတယ်။ရင်သားလေးတွေကြီးထွားလာတာ၊ဂျိုင်းနဲ့ပေါင်ကြားတွေမှာအမွှေးမြစ်တွေထွက်လာတာ၊တင်ပါးလေးတွေစွန့်ကားလာတာတချို့မျိုးသမီးတွေမှာအဖြူဆင်းတာလေးတွေစဖြစ်ပေါ်လာတယ်။ပုံမှန်အားဖြင့်အသက်10နှစ်ကနေ14နှစ်အတွင်းမှာရာသီသွေးစပေါ်တတ်တယ်။တချို့လည်းနည်းငယ်စောပြီးအသက်9နှစ်နဲ့ရာသီသွေးစပေါ်တာတချို့လည်းအသက်16နှစ်ကြာမှရာသီသွေးစပေါ်တာတွေလည်းဖြစ်တတ်ပါတယ်သဘာဝပါပဲ။အဲ့တော့ရာသီသွေးကဘယ်လိုဆင်းလဲ။အမျိုးသမီးတွေရဲ့ပေါင်နှစ်ခုကြားမှာရှက်ရှက်လို့ခေါ်တဲ့နေရာလေးရှိတယ်။အဲ့ဒီမှာအပေါက်3ပေါက်ရှိတယ်။ပထမပေါက်ကစီးသွားဖို့နောက်ပေါက်ကဝမ်းသွားဖို့ဖြစ်တယ်။အလယ်ကတော့ရာသီသွေးဆင်းဖို့အမျိုးသမီးမိန်းမကိုလမ်းကြောင်းအဝဖြစ်တယ်။အဲ့ဒီအမျိုးသမီးမိန်းမကိုလမ်းကြောင်းအဝကိုပြိုမေးလို့ခေါ်တဲ့အမေးပါးလေးနဲ့ကင်ထားတယ်။ပထမပုံမှာပြထားသလိုမျိုးအပြိုမေးအမေးပါးလေးကလုံပိတ်မဖြစ်နေရဘူး။နောက်ကပုံတွေမှာပြထားသလိုမျိုးပုံသဏ္ဍာန်အမျိုးမျိုးရှိတဲ့ပေါက်ကလေးတွေပါမယ်။အဲ့ဒီပေါက်ကလေးရမှာတစ်ဆင့်ရာသီသွေးဆင်းလာနိုင်မှာဖြစ်တယ်။ရာသီလာတာနဲ့ပတ်သက်ပြီးတော့ခန္ဓာကိုယ်မှာသိထားရမယ့်စိတ်ပိုင်းလေးတွေရှိတယ်။သမီးတို့ခန္ဓာကိုယ်မှာတအိမ်ဆိုတာရှိတယ်။ကလေးဖြစ်လာမဲ့တတိသားလုံးလေးနေထိုင်မဲ့နေရာမို့လို့တအိမ်လို့ခေါ်တယ်။တအိမ်ထဲမှာတအိမ်တွင်းနံရံဆိုတာရှိတယ်။အဲ့ဒီတအိမ်နံရံကကလေးရှိလာရင်လိုအပ်တဲ့အာဟာရတွေပေးဖို့တာဝန်ယူရတယ်။နောက်တစ်ခုကတော့ပုံမှာပြထားတဲ့ဘယ်ညာနှစ်ဖက်ရှိတဲ့သားအုပ်အိမ်လေးတွေပဲ။အဲ့ဒီသားအုပ်အိမ်လေးတွေမှာကလေးဖြစ်လာဖို့အမျိုးသမီးဘက်ကမျိုးဥကလေးတွေထောင်နဲ့ချီပြီးရှိတယ်။ပျိုးဝင်တဲ့ချိန်ကနေစပြီးတစ်လတစ်ခါအဲ့ဒီသားအုပ်အိမ်လေးတွေကနေသားဥမျိုးဥကလေးတွေကိုထုတ်ပေးတယ်။အဲ့ဒီသားအုပ်ကလေးတွေကိုတအိမ်စီတည်ပေးတဲ့လမ်းကြောင်းကိုတော့သားဥပြွန်လို့ခေါ်တယ်။အလွယ်မှတ်ရရင်တော့သားဥကလေးတွေနေတဲ့အိမ်ကိုဥအိမ်တည်ပေးတဲ့ပြွန်ကိုဥပြွန်သားပေါက်ကလေးနေမဲ့အိမ်ကိုတအိမ်တိမ်ကိုကာထားတာတအိမ်နံရံစသဖြင့်ပေါ့။ဆရာမတို့အုံနောက်ကနေပြီးတော့ဟော်မုန်းလို့ခေါ်တဲ့ပစ္စည်းလေးတွေထုတ်ပေးတယ်။အဲ့ဒီပစ္စည်းလေးတွေကဒီအမျိုးသမီးအင်္ဂါတွေဖြစ်တဲ့တအိမ်နဲ့သားဥအိမ်ပေါ်မှာတက်ရောက်မှုလုပ်ပြီးတော့သားဥကလေးတွေကြီးထွားအောင်တအိမ်နံရံတွေထူအောင်လစဉ်ပြုလုပ်ပေးရတယ်။သားဥအိမ်ထဲမှာသားဥလေးတွေကကြီးထွားလာတယ်။တအိမ်နံရံလေးတွေကပိုထူလာတယ်။ကြီးထွားလာတဲ့သားဥကလေးတွေကတစ်ချိန်ရောက်တဲ့အခါကျရင်ရင်းမဲ့ပြီးတော့သားဥအိမ်ရဲ့အပြင်ဘက်ကိုကျွေကြတယ်။အဲ့ဒီဖြစ်စဉ်ကိုသားဥကျွေရလို့ခေါ်တယ်။အဲ့လိုသားဥကျွေတဲ့ရက်ပိုင်းမှာအမျိုးသမီးရဲ့သားဥနဲ့အမျိုးသားစီကထုတ်တဲ့တုပ်ပိုးတို့ပေါင်းစပ်မိရင်သတိတည်ပြီးကလေးလေးဖြစ်တာလေ။ကိုယ်ဝန်ဆောင်စရာအကြောင်းမရှိဘူး။သတိမတည်ခဲ့ဘူးဆိုလို့ရှိရင်သားဥကလေးကလည်းပျက်စီးသွားသလိုကိုယ်ဝန်ရလာရင်အာဟာရပေးဖို့ဆိုပြီးအစင်သစ်ပြင်ထားတဲ့တအိမ်နံရံထူနေရာတွေကလည်းပုံမှန်ရွယ်စားရအောင်ကွာကြရတယ်။ဒီလိုတအိမ်နံရံတွေကွာကြရာကနေသွေးဆင်းလာတဲ့ဖြစ်စဉ်ကိုရာသီလာတယ်လို့ခေါ်တယ်။ရာသီလာတဲ့ဖြစ်စဉ်တွေကအခုလိုပဲဆောင်းဝန်းလေးလိုလှည့်ပတ်နေတယ်။နံပါတ်1ရာသီသွေးဆင်းမယ်။အဲ့ဒီနောက်ပိုင်းရက်တွေမှာနံပါတ်2မျိုးဥကလေးတွေကြီးထွားတဲ့ကာလဖြစ်မယ်။နံပါတ်3မျိုးဥကလေးတွေကကြီးထွားပြီးတော့ရင်းမဲ့တဲ့အချိန်ကာလရာသီဆောင်းဝန်းရဲ့အလယ်လောက်မှာမျိုးဥဆင်းတဲ့နေ့ဆိုတာရှိတယ်။အဲ့လိုရက်ပိုင်းအတွင်းမှာကိုယ်ဝန်ရမယ့်အခြေအနေမျိုးမရှိခဲ့ဘူးဆိုရင်နံပါတ်4ထူလာတဲ့တအိမ်နံရံတွေကပြန်လည်ကွာကြမဲ့ဖြစ်စဉ်တွေဖြစ်လာလိမ့်မယ်။ဒီလိုမျိုးရာသီရဲ့ဆောင်းဝန်းလိုလှည့်ပတ်နေတာကတစ်လတစ်ခါ28ရက်ခြားတစ်ခါလောက်မှပုံမှန်လာတတ်တယ်။ဒါပေမဲ့တချို့မျိုးသမီးတွေမှာတော့3ပတ်ခြားတစ်ခါရာသီလာတတ်တယ်လို့တချို့လည်း5ပတ်အထိကြာမှရာသီလာတာမျိုးဖြစ်တတ်တယ်။အဲ့တော့ရာသီတစ်ခါလာရင်ဘယ်နှစ်ရက်လောက်ကြာတတ်တယ်လဲ။ရာသီပေါ်တဲ့အချိန်တွေကတယောက်နဲ့တယောက်မတူပါဘူး။3ရက်ကနေ9ရက်ထိကြာတတ်ပါတယ်။
ပုံမှန်အားဖြင့်လစဉ်တစ်လတစ်ခါရာသီပေါ်ပါတယ်ဒါပေမဲ့ရာသီစပေါ်တဲ့စောပိုင်းနှစ်တွေမှာပုံမှန်လစဉ်ရာသီလာခြင်းမှလာပါလိမ့်မယ်အမျိုးသမီးတွေတယောက်နဲ့တယောက်နဲ့ရာသီစုံဝန်းကာလတွေမတူသလိုရာသီသွေးစစ်တဲ့ပမာဏလည်းမတူတတ်ပါဘူးများသောအားဖြင့်တော့ပထမရက်နဲ့ဒုတိယရက်မှာပိုက်ကလေးတွေအောင့်တာမျိုးရင်သားတွေနာတာမျိုးရာသီသွေးစစ်တာကတဖြည်းဖြည်းပိုများလာတာမျိုးရှိပါမယ်ဒုတိယရက်နဲ့တတိယရက်တွေကတော့သွေးများဆုံးစစ်တဲ့ရက်တွေပါနောက်ရက်တွေကတော့တဖြည်းဖြည်းနည်းသွားတာမျိုးတွေ့ရတယ်အမျိုးသမီးတယောက်ကတော့ပုံမှန်အားဖြင့်ဆိုလို့ရှိရင်3ရက်ကနေပြီးတော့တစ်ပတ်လောက်ထိကိုရာသီသွေးစစ်နိုင်ပါတယ်ရာသီလာရဲဆိုတော့ကိုလွယ်လွယ်ပြောရရင်လစဉ်လာတိုင်းတင့်တအိမ်အတွင်းနေရကထူလာတယ်ကိုမဆောင်ပြဘူးဆိုရင်အဲ့ထူလာတဲ့အတွင်းနေရလေးတွေကပုံမှန်ရွယ်ရအောင်ပွာကြရာကနေမင်းဘူးကသွေးဆင်းလာတာကိုရာသီသွေးဆင်းတယ်လို့ခေါ်တာပါပဲStarting your period is an important moment. But what exactly is a period? And why do millions of girls get their periods every month? Having a period is a sign of health and fertility. It's part of a monthly process called the menstrual cycle, which is the body's way of preparing itself for a pregnancy. On average, the menstrual cycle lasts 28 days, although anything from 21 to 35 days is normal. The cycle is regulated by hormones, little messengers produced by the brain and ovaries. It has 4 phases: menstruation, pre-ovulation, ovulation, and premenstruation. Menstruation is when the lining of the uterus is shed through the vagina as menstrual fluids. This can last anywhere from 3 to 7 days. You only lose about 4 to 12 teaspoons of menstrual fluid during your periods, and not all of this is blood. In order to stay confident and protected during this time, try Always Radiant Teen Pads. They are made of flex foam so they can be thin and flexible without skipping out on protection. During the next phase, the brain sends messages to the ovaries and uterus to produce hormones called estrogen and progesterone. These hormones prepare an egg for release and cause the lining of the uterus, or endometrium, to thicken. You may notice thicker vaginal discharge around this time, and choose to wear Always Daily liners to keep you feeling fresh. 14 days before your next period, a mature egg is released from one of your ovaries into the fallopian tube. This is called ovulation. If fertilized by a sperm cell, the egg will lodge in the endometrium and start a pregnancy. If it's not fertilized, the endometrium is no longer needed and starts to break down. This is the beginning of the premenstrual phase. During this phase, you may get cramps. You may also feel a bit more emotional than usual, or experience bloating, breakouts, tender breasts. This is known as premenstrual syndrome, or PMS, and can be eased by a healthy diet, light exercise, or taking a warm bath. Finally, the endometrium starts to leave the uterus, and your period and menstrual cycle start again. So that's it. Now you know how the menstrual cycle works. Make sure you're stocked up on the right products. And look out for your friends, especially in the days leading up to their period. အဲ့တော့ရာသီလာတဲ့ဖြစ်စဉ်ဆိုတာသွေးပဲဆင်းတာလားတခြားဘာတွေပြောင်းလဲမှုဖြစ်သေးလဲဆိုတော့ရာသီစုံဝန်းတစ်ခုမှာဟော်မုန်းပြောင်းလဲတွေဖြစ်တာကြောင့်မလို့ရာသီသွေးမဆင်းခင်မှာရင်သားတွေတင်းတာနာတာဗိုက်အောင်တာရင်ပြည့်ရင်ကဲဖြစ်တာဝက်ချံထွက်တာလိုမျိုးအရေပြားဆိုင်ပြဿနာလေးဖြစ်တတ်တယ်ရာသီသွေးဆင်းပြီးသွားရင်လည်းသွေးရနေတဲ့အတွက်ပင်ပန်းနှမ်းနေတာခေါင်းမူးခေါင်းကိုက်တာစတာတွေလည်းဖြစ်တတ်တယ်အဲ့လိုမျိုးဆိုရာသီလာတာကြီးကစိတ်ညစ်စရာကြီးလို့ပဲဒါပေမဲ့အရွယ်ရောက်တဲ့မိန်းကလေးတိုင်းကရာသီလာတာကိုရှောင်လွှဲလို့မှမရတာအဲ့ဒါကြောင့်ရာသီလာတဲ့ချိန်မှာတက်တောင့်တက်တာရှိစေဖို့နဲ့ကျန်းမာရေးအတွက်ဆောင်ရန်ရှောင်ရန်လေးတွေကိုပြောပြမယ်ရာသီလာတဲ့အချိန်မှာစိတ်သက်သက်သာနေပါအိပ်ရစောစောဝင်ပါတက်တောင့်တက်တာရှိတဲ့အဝတ်အစားတွေဝတ်ပါခါမှတင်းကျပ်မနေအောင်အဝတ်အစားတွေကိုဝတ်ဆင်ပါလက်ရောင်သားယူပါတက်ပြင်းပြင်းရှူသွင်းတဲ့လေ့ကျင့်ခန်းတွေလုပ်ပါအာဟာရမျှတအောင်စားပါကစိုးရွက်ကင်းမုံရွက်ဟင်းနုရွက်ရက်လိုမျိုးတန်တက်များများပါတဲ့စိမ်းရည်အောင်ရွက်တွေပဲကတိပါတွေးရကောင်းစေတဲ့အသက်အသားသွေးခဲတွေကိုစားပေးပါမြင့်တက်များများပါတဲ့ဟင်းသီးဟင်းရွက်များစားပါဥပမာကစွန်းဦးပြောင်းဘူးကော်ပီတို့အငန်နဲ့အဆက်ကိုလျှော့စားပါမနက်စာမစားဘဲမနေပါနဲ့ရေများများတောက်ပေးပါသွေးဆင်းပမာဏများပါကကျန်းမာရေးဝန်ထမ်းနဲ့တိုင်ပင်ပြီးတော့တန်တက်အားသေးတောက်ဖို့လိုအပ်ပါတယ်တ
Standard အားဆေးကိုတော့အစာနဲ့2 နာရီခန့်ခွာပြီးတော့တောက်ဖို့လိုပါတယ်။ရာသီလာစဉ်အတွင်းနာကျင်ကိုက်ခဲမှုတွေသက်သာစေဖို့အတွက်အေးမခံပါနဲ့နွေးထွေးထွေးလေးနေပါ။ချက်အောက်ပိုင်းကိုရင်းနှီးပလင်းလေးကပ်ပြီးရင်ကြွက်သားတွေကိုဖြေလျှော့ပေးတဲ့အတွက်နာကျင်မှုကိုသက်သာစေနိုင်ပါတယ်။တိတ်နာနေရင်တော့ကျန်းမာရေးဝန်ထမ်းရဲ့ညွှန်ကြားချက်နဲ့အတူကိုက်ခဲပျောက်ဆေးတစ်ခုခုကိုအစာနဲ့တွဲပြီးတောက်လို့ရပါတယ်။ဒီယောဂအနေအထားလေးကတော့ရာသီနာတဲ့အချိန်မှာနာကျင်ကိုက်ခဲမှုကိုတိတိတသားသက်သာစေတဲ့အနေအထားလေးပဲဖြစ်ပါတယ်။ခါးနဲ့နောက်ကျောကြွက်သားတွေကိုဖြည်းဖြည်းချင်းဆွဲဆန့်ပြီးတော့ကြွက်သားတွေကိုပြေရောစေမှာပါ။ခါးနာတာကိုတိတိတသားသက်သာစေမှာပါ။အခုလိုမျိုးပစစ်ထုတ်ထိုင်ထားတဲ့အနေအထားနဲ့လက်ကိုရှေ့ကိုဆန့်တန်းပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုရှေ့ကိုဖြေလျှော့ပြီးတော့အနေအထားလေးနဲ့နေပြရမှာပါ။ဘလို့မှရဲ့အနေအထားလေးမှာပဲအသက်ကလေးပုံမှန်ရှူသွင်းရှူထုတ်လေးလုပ်ပါ။ဗီဒီယိုလေးကိုကြည့်ပြီးတော့တခြားဘလို့ပုံစံလေးနဲ့လုပ်လို့ရသေးလဲဆိုတာလေးလည်းကြည့်လို့ရပါတယ်။ Child's pose, Balasana, is a very calming and relaxing pose. It helps relieve stress, headaches, and reduces fatigue. It improves circulation and gives your organs a gentle massage. For Balasana, come on all fours with your knees approximately hip-width apart. Now push back and let your sitting bones drop to your heels, hands reaching forwards. Lower your upper body to the ground, forehead resting on the mat. You can either keep your arms there or lay them backwards along your body. Choose a variation that feels more comfortable right now. Alternatively, you can bring your knees mat-width apart in order to let your upper body sink lower towards the ground. Feel free to place a folded blanket underneath your knees if the floor is very hard. Otherwise, you can also put a blanket between heels and sitting bones in case you feel any strain in your hips or ankles. For a more blissful experience, grab your bolster, place it straight in front of you, and lay your head and upper body down on it. Let your head rest on one side. Find your variation in a comfortable position that allows you to settle down and breathe evenly for a few moments. And then close your eyes. With your eyes closed, bring your awareness to your body and focus on your deep breath. Relax your fingers and hands and let your shoulders sink down into the ground. Release your facial muscles. Let your face be soft and completely clear of any expression. Now feel how your upper body touches your thighs or bolster, and imagine that with every exhalation you melt more and more into the ground. Feel your spine lengthen and push your sitting bones towards the heels. Take a few deep and nourishing breaths. Stay for about 5 minutes or longer in this pose, which can help you reduce menstrual cramps and shed all burdens in order to create space for new things to come. Simply look at your cycle as a new beginning and gather strength, inspiration, and confidence. To come out, slowly roll your upper body up and lift your gaze. Yoga အနေအထားလေးကလည်းဝမ်းပိုက်ပိုင်းနာကျင်ကိုက်ခဲတာတွေကိုသက်သာစေပါတယ်။ကျက်မြင့်မှာပတ်လက်အနေအထားနဲ့အရင်ဆုံးနေပြီးတော့ဘေးတစ်စောင်းအနေအထားဘက်ရောက်အောင်အောက်ခြေထောက်ကိုဆန့်ပေါ်ခြေထောက်ကိုဒူးကွေးပြီးတော့ပုံပါအနေအထားတိုင်းနေပေးပါ။ဒီလိုမျိုးတစ်ဖက်စီဘဲညာလုပ်ပေးခြင်းအပြင်ဝမ်းပိုက်ကြွက်သားတွေပြေလျော့ပြီးတော့ရာသီနာကျင်ကိုက်ခဲတာတွေကိုသက်သာစေမှာဖြစ်ပါတယ်။ဗီဒီယိုလေးကိုကြည့်ပြီးတော့လိုက်လုပ်လို့ရပါတယ်။
The lying spinal twist is a wonderful relaxing yoga pose that helps you ease pain in the lower back and lower abdomen. It enables you to expand your breath and open your heart. You can experience a sense of calmness and security, feeling more anchored to the earth. For the spinal twist, first line your back. Then draw the right leg towards your chest and hold the knee. Keep the left leg stretched out on the ground. Take a few moments to breathe and feel how your lower back eases into the ground. Now, reach out with your right hand and lay your arm down to the right. Your left hand guides your right knee over to the left side, gently twisting your spine as you move. If there is any constraint or discomfort in your abdomen, make sure to place a yoga bolster or a few blankets and pillows under your right knee. Let your knee, chin, and foot rest and create space in your belly. Look up to the ceiling, or if your neck allows it, let your gaze follow the hand to the right side. Be gentle with yourself. There is no need for contraction or engagement to push yourself deeper. Just let go and allow the earth to carry you. And then deepen the breath. Relax fingers, arms, and shoulders. Ease all tension in your belly. Feel your breath gently flow through your body. For the twist on the other side, come back to center. Draw the left leg towards your chest. Hold on to the knee. Keep the right leg stretched out on the ground. Take a deep breath in and slowly exhale through your lower back. Now, reach out with your left hand and lay your arm down to the left. For the twist on the other side, let your right hand gently guide the left knee over to the right. If you have a yoga bolster, use it to support your left knee in order to fully let go. And then bring the awareness to the inside of your body. Let the everyday life just drift away. Allow yourself to be right here in this moment, present and aware, and feel this deep connection to yourself and your body. You should stay on each side anywhere from 3 to 5 minutes. To leave this pose, come back to center and then slowly roll to the right and back up into a sitting position. Now ထပ်ပြောပြပေးမှာတော့ဓာတိသွေးပေါ်ချိန်မှာတပွေတန်ရှင်းရင်းနဲ့ကိုရိုင်းကျင့်သုံးရမယ့်နည်းလမ်းတွေပဲဖြစ်ပါတယ်။ဓာတိသွေးပေါ်နေတဲ့အချိန်မှာတပွေတန်ရှင်းရင်းဖြစ်တဲ့ရေချိုးခြင်းကောက်လျှော်ခြင်းတွေကိုပုံမှန်တိုင်းပြုလုပ်နိုင်ပါတယ်။တပွေတန်ရှင်းရင်ယောဂကူးစက်မှုတွေကိုကာကွယ်နိုင်တဲ့ရရနာနဲ့အနံ့သက်ဆိုတွေလည်းမထွက်စေပါဘူး။တင်းရဲ့အဝတ်အစားအတွင်းငံတွေကိုတန်ရှင်းအောင်ထားမယ်။အိမ်သာကထွက်တိုင်းလက်ကိုစက်ပြာနဲ့ဆေးဖို့မမေ့ပါနဲ့။မိမို့ပတ်ဝန်းကျင်ကိုလည်းအမြဲတန်ရှင်းအောင်ထားရပါမယ်။အနည်းဆုံးရေနဲ့တန်ရှင်းလုပ်ရမယ်။မိမို့တန်ရှင်းလုပ်တဲ့အခါမှာအရှိကနေအနောက်ကိုဆေးကြောခြင်းလုပ်ရပါမယ်။ဘာလို့အရှိကနေအနောက်ကိုဆေးကြောရလဲဆိုလို့ရှိရင်အနောက်ကနေရှေ့ကိုဆေးကြောမယ်ဆိုလို့ရှိရင်ဝမ်းသွားထားတဲ့နေရာကနေဝမ်းအညစ်အကြေးတွေကနေပါလာတဲ့ပိုးတွေကရှေ့ကစီးလမ်းကြောင်းတွေကိုဝင်နိုင်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။အဲဒါကြောင့်မလို့အရှိကနေအနောက်ကိုဆေးကြောခြင်းဖြင့်စီးလမ်းကြောင်းပိုးဝင်ခြင်းတွေကိုလည်းရှော့ချပေးနိုင်မှာဖြစ်ပါတယ်။ရာသီသွေးကိုဆွဲယူထိန်းသိမ်းနိုင်တဲ့တန်ရှင်းရေးသုံးပစ္စည်းကလေးတွေပက်လို့ခေါ်တဲ့လစဉ်သုံးပစ္စည်းတွေကလည်းရာသီလာတဲ့အချိန်မှာအထူးလိုအပ်ပါတယ်။လစဉ်သုံးပစ္စည်းလေးတွေကိုပုံစံအမျိုးမျိုးဒီဇိုင်းမျိုးမျိုးထူပအမျိုးမျိုးနဲ့တွေ့ရပါတယ်။တစ်ချိန်သုံးပြီးရင်ပြန်လည်သုံးပြုလို့မရဘဲစွန့်ပစ်ရပါမယ်။တနေ့လျင်လိုအပ်သလို3-4ခုလဲပေးရမှာဖြစ်ပါတယ်။ရာသီလာတဲ့နောက်ပိုင်းရက်ကလေးတွေမှာသွေးစွန်းတာနည်းပေမဲ့လည်းသွေးစွန်းမစွန်းရာသီလစဉ်သုံးပစ္စည်းလေးတွေကို
တနေ့ကို3-4 ခါပုံမှန်လဲပေးဖို့လိုအပ်ပါတယ်လစဉ်သုံးပစ္စည်းတွေကိုစွန့်ပစ်တဲ့အခါမှာလည်းအိမ်သာတွေကိုလုံးဝမပစ်ချဖို့အရေးကြီးပါတယ်မပစ်ခင်တိုင်းမှာအမျိုးသမီးလစဉ်သုံးပစ္စည်းတွေကိုခောက်ပြီးတော့လုံခြုံစွာထုတ်ပိုးပြီးဖုံးပါတဲ့အမိုက်ပုံတွေကိုစနစ်တကျစွန့်ပစ်ရပါမယ်စွန့်ပစ်ပြီးတိုင်းလက်ကိုစက်ပြာနဲ့ဆင်ကျင်အောင်ဆေးကြောဖို့လည်းလိုပါတယ်ပြီးသားလစဉ်သုံးပစ္စည်းတွေကိုဘယ်လိုစွန့်ပစ်ရမလဲဘယ်လိုခောက်ပါမလဲဆိုတဲ့ပုံလေးကိုပြထားပါတယ်ဘုဒ္ဓတအနေနဲ့ထည့်ပေးတာပါအမျိုးသမီးလစဉ်သုံးခွန်ကတ်တွေအပြင်ပေါ့နော်တခြားယာတီလာတဲ့အချိန်မှာဘာတွေသုံးလို့ရသေးလဲဆိုတဲ့အားမျိုးပြောပြချင်တာပါပုံလေးမှာပြထားတဲ့ခွန်တောင်လေးကတော့တန်ပုံလို့ခေါ်ပါတယ်သူကတော့ယာတီလာသုံးတဲ့ခွန်ကတ်လိုမျိုးပဲပေါ့နော်တစ်ခါသုံးမြင်စွန့်ပြရမှာဖြစ်ပါတယ်ဘေးကခွက်ကလေးလိုပုံစံကတော့ယာတီသုံးခွက်လို့ခေါ်ပါတယ်သူကတော့ဒီဘက်တက်ပြထားတဲ့ပုံလေးတွေအတိုင်းပေါ့နော်ခောက်ပြီးတော့အမျိုးသမီးလက်ညောင်းလေးကိုထည့်ပြီးတော့သုံးရမှာဖြစ်ပါတယ်သူကတော့တန်ရှင်းလုပ်ပြီးတော့ပေါ့နော်မပေါက်ဘူးဆိုလို့ရှိရင်နှစ်နဲ့ချီပြီးတော့သုံးလို့ရပါတယ်ပြန်သုံးလို့ရတယ်ပေါ့နော်တချို့ကြတော့ဆေးရည်နဲ့ဆေးရယ်ပေါ့နော်တန့်စင်အောင်ဆေးရည်နဲ့ပြန်ဆေးရယ်တချို့ကြတော့လည်းရေနွေးနဲ့ပြုတ်ပြီးတော့ပြန်သုံးလို့ရတယ်လို့ပြောပါတယ်ဒါဘုဒ္ဓအနေနဲ့ပြောပြတာပါတစ်လားတစ်ခါရာသီဆောင်ဝန်းလည်ကအသက်တွေကြီးလာတဲ့အခါမှာမိတို့ရဲ့တာအုပ်အိမ်လေးတွေမှာမျိုးတွေတဖြည်းဖြည်းနည်းလာတယ်မျိုးသမီးတစ်ယောက်ကဘဝမှာရာသီဆောင်ဝန်းပေါင်း450လောက်ရာသီလာပြီးရဲ့နောက်ပိုင်းမှာတာအုပ်အိမ်ကတာအုပ်တွေထပ်မထုတ်နိုင်တော့ဘူးရာသီမလာတော့ဘူးတနေ့တိတိရာသီမလာတော့ဘူးဆိုရင်သွေးဆုံတယ်လို့ခေါ်တဲ့ဒီဗီဒီယိုလေးကြည့်ပြီးသွားတဲ့အချိန်မှာနောက်ဆုံးဘာတွေမှတ်မိသွားရမလဲဆိုတော့အမျိုးသမီးတစ်ယောက်ရဲ့ရာသီလာခြင်းနဲ့မျိုးပွားခြင်းဆိုင်ရာမှာအရေးပါတဲ့အင်္ဂါအစိတ်ပိုင်းလေးတွေကိုသိသွားရမယ်ဒီထဲမှာအရေးကြီးတာကတော့သတိသားလောင်းလေးဖြစ်လာတဲ့ကလေးလေးကနေမဲ့တအိမ်တွင်းမှာရှိတဲ့တအိမ်တွင်းနေရန်တာအုပ်ကလေးထုတ်ပေးတဲ့တာအုပ်အိမ်တာအုပ်ကလေးတွေကိုတအိမ်စီတည်သွားပေးတဲ့တာအုပ်ပြွန်စတာတွေကိုသိရမယ်တခြားအနေနဲ့တော့ဒီမေးခွန်းလေးတွေကိုဖြေပေးတတ်ရမယ်ပထမတစ်ခုကတော့ရာသီလာတယ်ဆိုတာဘာလဲတဲ့ဗီဒီယိုလေးကြည့်ပြီးသွားပြီဆိုရင်ရာသီလာတယ်ဆိုတာရောဘာလဲဆိုတာသိကြပြီလားရာသီလာတယ်ဆိုတာတော့လတစ်ကြိမ်အမျိုးသမီးတွေရဲ့တိမ်တွင်းနေရန်ကထူလာတယ်အဲ့ထူလာတဲ့တိမ်တွင်းနေရန်ကကိုယ်ဝန်ဆောင်မှုမလိုဘူးကလေးမရှိခဲ့ဘူးဆိုလို့ရှိရင်ပုံမှန်ရွယ်စားရအောင်ကြွားကြရတယ်အဲ့လိုတိမ်တွင်းနေရန်ကြွားကြရာကသွေးဆင်းလာတာကိုရာသီလာတယ်လို့ခေါ်တယ်ပုံမှန်ရာသီဆောင်ဝန်းတစ်ခုကဘယ်လောက်ကြာလဲရာသီဆောင်ဝန်းဆိုတာကတော့မျိုးသမီးတစ်ယောက်ရာသီတစ်ချိန်ကနေနောက်တစ်ချိန်ထပ်လာမယ့်ကြာချိန်ကိုခေါ်တာပါရာသီဆောင်ဝန်းတစ်ခုဘယ်လောက်ကြာလဲဆိုတော့ပုံမှန်အားဖြင့်တော့21ရက်ကနေ35ရက်ထိကြာတတ်ပါတယ်သွေးဆုံးတယ်ဆိုတာကတော့ဘာလဲတဲ့မျိုးသမီးတစ်ယောက်ကတစ်နှစ်တိရာသီမလာတော့ဘူးဆိုရင်သွေးဆုံးတယ်လို့ခေါ်ပါတယ်ဒီချက်ကလေးတွေကိုနောက်ဆုံးမှတ်မိစေချင်ပါတယ်အဲဆိုရင်နောက်ဆုံးအနေနဲ့ရာသီလာခြင်းနဲ့ပတ်သက်ပြီးတော့တင်သိထားတဲ့ချက်လက်တွေကမှန်လားမှားလားဆိုတော့မေးခွန်းလေးဖြေကြည့်အောင်မေးခွန်းနံပါတ်1ကရာသီလာခြင်းသည်တအိမ်အတွင်းနေရန်မေးပါကွာကြခြင်းဖြစ်သည်မှန်လားမှားလားဆိုတော့မှန်တယ်နော်မေးခွန်းနံပါတ်2ကအသက်16နှစ်ထိရာသီလုံးဝမပေါ်လျင်ပုံမှန်မဟုတ်ပါတဲ့အဲ့ဒီမေးခွန်းရဲ့အဖြေကလည်းမှန်ပါတယ်ဘာလို့လဲဆိုတော့အမျိုးသမီးတစ်ယောက်ကပြိုပေါ်ဝင်တဲ့လက္ခဏာလေးတွေကိုအသက်12နဲ့13နှစ်မှာစပြီးတော့ပြောင်းလဲမှုတွေဖြစ်တယ်အသက်16နှစ်မတိုင်ခင်မှာပေါ့နော်တော်တော်များများအမျိုးသမီးတွေကရာသီလာတယ်တချို့မှာတော့ရာသီမပေါ်ဘူးအကြောင်းမျိုးမျိုးကြောင့်ပေါ့နော်ရာသီမပေါ်တာမျိုးဖြစ်တယ်အဲ့လိုမျိုးဆိုလို့ရှိရင်သူ့မှာရာသီပေါ်ခြင်းနဲ့ပတ်သက်ပြီးတော့ပြဿနာများရှိနေလားဆိုတာကိုဆရာဝန်တွေဆရာမတွေနဲ့တိုင်ပင်ရမှာဖြစ်တယ်အဲဒါကြောင့်မလို့အသက်16နှစ်ကျော်တဲ့အထိရာသီလုံးဝမပေါ်လို့ရှိရင်ပုံမှန်မဟုတ်ဘူးဆရာဝန်ဆရာမတွေနဲ့တိုင်ပင်သင့်တယ်နောက်တစ်ခုကမေးခွန်းနံပါတ်3
ရာသီပေါ်ချိန်1 ရက်ပဲ2 ရက်ပဲရှိရင်ဆရာဝန်ပြသင့်တယ်တဲ့အဲ့မိကတော့မှားပါတယ်တချို့ရာသီက3 4 5ရက်လာတတ်ပေမဲ့တချို့ကလည်းရာသီလာချိန်က1 ရက်2 ရက်ထဲလည်းလာတတ်ပါတယ်ဒါကတော့လူတစ်ဦးတစ်ယောက်ချင်းစီနဲ့ပဲဆိုင်ပါတယ်မျိုးနံပါတ်4တဲ့ရာသီလာနေစဉ်ခေါင်းမလျှော်သင့်ဘူးချုပ်စာတွေမစားရဘူးအစားရှောင်သင့်တယ်ဆိုတာလေဒီဗီဒီယိုလေးကြည့်ပြီးသွားပြီဆိုရင်တော့အဖြေမှန်သိပါလိမ့်မယ်အဲ့ဒီအဖြေမှန်ကတော့မှားပါတယ်ရာသီလာနေတဲ့အချိန်မှာလည်းခေါင်းလျှော်လို့ရပါတယ်စိတ်ပူရဲဆိုရင်မြန်မြန်လျှော်မြန်မြန်လျှော်သင့်တယ်ပေါ့နော်နောက်တစ်ခုကရာသီသွေးရမတန့်ရှင်းဘူးဆိုတာအဖြေကမှားပါတယ်အဲ့တော့ရာသီဆင်းတယ်ဆိုတာကခုနကတော့ပြောတဲ့တအိမ်နေရာနေကွာကြခြင်းဖြစ်တယ်အဲ့တော့မိမိခန္ဓာကိုယ်ရဲ့သွေးတန့်နေတယ်ဆင်းတာဖြစ်တဲ့အတွက်ကြောင့်မလို့ရာသီသွေးရမတန့်ရှင်းဘူးဆိုတာမှားပါတယ်မျိုးနံပါတ်6ရာသီလာခြင်းကြိုက်ခဲတဲ့အခါမှာကြိုက်ခဲပျောက်စီဖို့တဲ့မိသဘောအတိုင်းတောက်နိုင်ပါတယ်တဲ့ဒီအဖြေကိုတော့ဆရာမကတော့မှားတယ်လို့ပြပါတယ်ဘာဖြစ်လို့လဲဆိုတော့ပုံမှန်အားဖြင့်တော့ကြိုက်ခဲပျောက်စီဖို့ကိုယ့်သဘောနဲ့ကိုယ်တောက်နိုင်တယ်ဒါပေမဲ့ရာသီလာတဲ့အချိန်မှာအရန်ကြိုက်ခဲတာမျိုးဆိုလို့ရှိရင်တော့ဒီမျိုးသမီးအင်္ဂါတွေမွေးလမ်းကြောင်းတွေတစ်ခုခုမှာပေါ့နော်ပြဿနာများရှိနေတာလားဆိုတဲ့ဟာကိုတက်ကြွတဲ့သူတွေစီကိုအရင်ဆုံးတိုင်ပင်သင့်ပါတယ်အဲ့တော့အကြိုက်ခဲပျောက်စေးတာတောက်ပြီးတော့တက်တာနေရဆိုပြီးတော့စေကန်းစေးုံတော့မပြတာမျိုးတွေဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့ကြိုက်ခဲပျောက်စေးကိုကိုယ့်သဘောအတိုင်းများပြတောက်သုံးခြင်းမပြုသင့်ဘူးလို့ကြံပေးခြင်းပါတယ်ဆုံးဖြတ်နားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်